ဒီကနေ့မှာတော့ကိုရီးယားနိုင်ငံတောင်နှင်းမြောက်ကွဲသွားရခြင်းအကြောင်းနဲ့မြောက်ကိုရီးယားနိုင်ငံရဲ့လူ့ခွင့်ရေးချိုးဖောက်မှုများအကြောင်းကိုပရိသတ်များအလွန်အတွက်ဗုဒ္ဓရအနေနဲ့ပြောပြပေးချင်ပါတယ်ရှင်။ကိုရီးယားကျွန်းဆွယ်ရဲ့မြောက်ဘက်ကိုဖုံးလွှမ်းထားပြီးအာရှတိုက်ရဲ့အရှေ့ဘက်မှာရှိတဲ့မြောက်ကိုရီးယားနိုင်ငံကကမ္ဘာပေါ်ကလူရီပစက်ဖျားကနေမကောင်းတဲ့အနေနဲ့ပဲကြော်ကြားနေတဲ့နိုင်ငံတစ်ခုပဲဖြစ်ပါတယ်။ကင်မျိုးရုပ်သုံးဆက်တိုင်းအဆိုးမင်းမှုနေတဲ့နိုင်ငံကြီးရဲ့အတွင်းမိုက်မှာတကယ်ပဲဘာတွေဖြစ်ပျက်နေသလဲဆိုတော့ဘသူဘဲဝါမှအတိအကျမသိရပါဘူး။တမိုင်းစကိုပြန်သွားကြည့်မယ်ဆိုရင်တော့အရှားအလုံးကကိုလိုနီနေချက်ဆင်အာနာရှင်တွေရဲ့အတော်မတတ်နိုင်တဲ့လောဘတွေကြောင့်လိုပဲအပြစ်တင်လက်ညှိုးထိုးပြရမှာပဲဖြစ်ပါတယ်။1894ခုနှစ်ကစလို့ဂျပန်နဲ့တရုတ်ကအိန္ဒိချင်းနိုင်ငံဖြစ်တဲ့ကိုရီးယားပေါ်မှာတုထက်ကအာနာလွှမ်းမိုးရေးကနေအစပြုပြီးကိုရီးယားနိုင်ငံရဲ့တောင်မြောက်ပြည်ထနာတွေကစတင်လာခဲ့တာပဲဖြစ်ပါတယ်။ကုန်သွယ်ရေးကဏ္ဍတွေမှာအပြန်အလှန်ကူးလူဆက်သွယ်နေတဲ့ဂျပန်တရုတ်နိုင်ငံကကိုရီးယားနဲ့မိတ်ဆွေဖြစ်တင်အောင်ဆောင်ပြီးနောက်ွယ်ကနေဘယ်အချိန်လေဝကြီးအောင်နိုင်မလဲဆိုတာကိုပဲအမြဲချောင်းမြောင်းနေတဲ့မြေခွေးနှစ်ကောင်ပဲဖြစ်ပါတယ်။ဂျပန်ကကိုရီးယားနိုင်ငံကိုခိမိလောင်ပြုလုပ်ပေးပြီးကုန်သွယ်မှုခွင်လန်းများပေးမယ်ဆိုပြီးမလုံးပေးအကြိုက်လိုက်ကအာနာကုန်လက်တလုံးချချိန်နဲ့များနေနေစီခိုးယူနေကြရက1910ပြည့်နှစ်ကိုရောက်ရှိလာတဲ့အခါမှာတော့ဂျပန်အီပါယာအောက်ကိုကိုလိုနီလက်အောက်ခံနေမြေပြည်ကိုရီးယားနိုင်ငံကရောက်ရှိသွားခဲ့တာပဲဖြစ်ပါတယ်။ဒီအချိန်မှာတရုတ်ကသူ့တဲ့အရှင်ကိုရီးယားကိုသိမ်းပိုက်လိုက်နိုင်တဲ့ဂျပန်ပေါ်လက်စားချစ်ဖို့အတွက်အစီအစဉ်တွေချနေခဲ့တာပဲဖြစ်ပါတယ်။ကိုရီးယားကဂျပန်တွေရဲ့နေချင်အာဏာသိမ်းမှုလက်အောက်မှာ1910ခုနှစ်ကနေ1945ခုနှစ်အထိ35နှစ်တိုင်တိုင်နေတိုင်လာခဲ့ရက1945ခုနှစ်ဩဂုတ်လ6ရက်မှာဂျပန်နိုင်ငံရှိဟီရိုရှိမားမြို့ကိုအမေရိကန်ကအနုမြူပုံခွဲလိုက်ရှာကနေ World War II ပြီးဆုံးသွားခဲ့ပြီးတော့ဂျပန်နေကလည်းကိုရီးယားနိုင်ငံကနေထွက်ခွာသွားခဲ့ရပါတော့တယ်။ကိုရီးယားနိုင်ငံကနှစ်ပေါင်း35နှစ်အကြာမှာလွတ်လပ်ရေးကိုရပြီလို့ထင်ခဲ့ကြပေမဲ့အတွင်းနဲ့လက်တွေ့မှာတော့တက်တက်စီအောင်ကွဲလဲနေပါတော့တယ်။ကိုရီးယားနိုင်ငံကိုဂျပန်လက်အောက်ကနေလွတ်မြောက်ကူညီပေးခဲ့တဲ့ရုရှားနဲ့အမေရိကန်ကကိုရီးယားရဲ့တောင်မြောက်တစ်ဖက်စီမှာနေရာယူတက်ဆွဲနေထိုင်ကြရင်ကြိုချင်းထားကြိုချင်းညီအိုချင်းထားအိုချင်းတီဆိုတဲ့အတိုင်းအမေရိကန်နဲ့ရုရှားရဲ့အယောင်ဆောင်ကာကွယ်ပေးမှုတွေအားမှာကိုရီးယားနိုင်ငံကနှစ်ပိုင်းကွဲမှန်းမသိတစတက်တစကွဲလာခဲ့တော့ပါတယ်။စီးရီးကာလာတွင်မှာဆိုဗီယက်နိုင်ငံအုပ်စုဖြစ်တဲ့ရုရှားနဲ့အမေရိကန်ကကိုရီးယားနိုင်ငံရဲ့တောင်နှင်းမြောက်ကြားမှာရှိတဲ့စစ်မိတ်ဆုံးလို့ခေါ်တဲ့တတိယဘရလကိုရေဆွဲကနိုင်ငံကိုအပြတ်သက်နှစ်ပိုင်းခွဲပြီးကိုရီးယားပြည်သူသမ္မတနိုင်ငံနဲ့ကိုရီးယားသမ္မတနိုင်ငံလို့ခေါ်တင်စီပြီးအုပ်ချုပ်ခဲ့ရကနေကိုရီးယားဒီမိုကရက်တစ်သမ္မတနိုင်ငံကြီးကနှစ်ချမ်းခွဲခဲ့တာပဲဖြစ်ပါတယ်။နိုင်ငံနှစ်ချမ်းခွဲရကနေမြောက်ကိုရီးယားဘက်ကဆလိုက်တဲ့ပြည်တွင်းစစ်မီးပွားကြောင့်နှစ်နိုင်ငံကစစ်ပွဲပြီးမှအပြည့်ခက်ရစဲရေးစာချုပ်သာချုပ်ဆိုပြီးငြိမ်းချမ်းရေးစာချုပ်ကိုတော့ဒီနေ့အထိချုပ်ဆိုခဲ့ခြင်းမရှိသေးပါဘူး။မြောက်ကိုရီးယားနိုင်ငံကကင်မျိုးရုပ်သုံးဆန်းရဲ့မင်းပြူချဲ့လင်းမှုလက်အောက်မှာတကားပိတ်ဝါဒစနစ်ကိုစတင်ကျင့်သုံးလာခဲ့ပါတယ်။ကမ္ဘာတဝန်းကလူတွေတောင်မှမြောက်ကိုရီးယားရဲ့လွန်ခွေချုပ်ပေါက်တာတွေကိုဒလောက်သိနေတာအဲ့ဒီနိုင်ငံတွင်းမှာရှိနေတဲ့လူတွေကရောမသိကြဘူးလား။ဘာလို့ကင်မျိုးရိုးတွေကိုမတွန်းလှန်ကြတာလဲဆိုပြီးတော့တွေးကောင်းတွေးနိုင်ပါတယ်။အဖြစ်ကတော့ brain wash နဲ့အင်အားမညီမျှတာတွေပါပဲ။မြောက်ကိုရီးယားနိုင်ငံရဲ့ပြည်သူအများစုကခေါင်းဆောင်ကြီးတွေရဲ့ကြီးမြတ်မှုတွေကိုမွေးစားကနေတည်တဲ့အထိသတိတရားနဲ့အမွန်းတည်နေထိုင်ကြရပြီးဒီနိုင်ငံလေးတွင်းမှာပဲသူတို့ဘဝတွေကိုရှောင်ရှဲတင်းနေနေကြရပါတယ်။မြောက်ကိုရီးယားနိုင်ငံကဘာသာရေးကိုလွတ်လပ်စွာကိုးကွယ်ခွင့်ပြုထားတယ်လို့ဆိုပေမဲ့တကယ်တမ်းလက်တွေ့မှာတော့မြောက်ကိုရီးယားနိုင်ငံကနိုင်ငံသားခီးသွားတွေကိုတော့မှတမန်ကျန်းစာစောက်ကိုနိုင်ငံတွင်းကိုယူဆောင်တော့ခင်မပြုပါဘူး။မြောက်ကိုရီးယားနိုင်ငံမှာရှိတဲ့အိမ်တိုင်းလူလူမှာဆန်နဲ့စီဆိုတာမရှိကြပါဘူး။စစ်တပ်နဲ့ပတ်သက်ဆက်နွယ်နေတဲ့အင်ချို့မှသာဆန်နဲ့စီကိုတွေ့နိုင်တာပဲဖြစ်ပါတယ်။မြောက်ကိုရီးယားမှာမိုဘိုင်းဖုန်းမရှိသလိုအင်တာနက်လည်းသုံးဆွဲခွင့်မရှိပါဘူး။နိုင်ငံတွင်းကလူတွေကကျောင်းမှလည်းကမ္ဘာမြေပုံကိုကြည့်ခွင့်မရှိကြသလိုသူတို့ကကမ္ဘာမှာအမေရိကန်၊ဂျပန်နဲ့တောင်ကိုရီးယားနိုင်ငံပဲရှိပြီးဒီသုံးနိုင်ငံဟာဆိုရင်လည်းသူတို့ရဲ့ရန်သူတွေပဲလို့သိထားကြပါတယ်။ကျန်တဲ့နိုင်ငံတွေရှိနေမှန်းတော့သူတို့မသိကြရှာပါဘူး။ဒီလိုမျိုးလူ့ခွင့်ရေးကိုချုပ်ပေါက်နေတာအတိတာကြီးကိုတော့မှလူတွေကဘာလို့ညှိခန့်နေရတာလဲဆိုရင်တော့သမုဒ္ဒရာဝန်ထထွားအတွက်ရုံးနဲ့နေကြရလို့ပဲဖြစ်ပါတယ်။မြောက်ကိုရီးယားမှာအမျိုးသားရောအမျိုးသမီးပါစစ်မှုထမ်းရတဲ့အတွက်စစ်သားဥယျာဉ်ထုထက်ပေါ်များလာပါတယ်။
Nanya Dima Shire Mibari Gale, Throye Tandemiri Setate Win, Ne Sono, Tamiwa, Saya Mawa, Sure, Shiwe Jetine, Simu Tangai Jara, Pibime, Amya Sugaro, Engo Piamla Nisha Jaro Bau. The Gelu, Miagoria Nangaga, Lumia Lagere, Suinle, Lumia Lare, Lumia Suga, Saitama I Gudamu Tsoku, Kayu Jara Tonsa Mabi. Miagoria Nanga Dringa Ludsuha, Salongamu Nitabi. Jessalone, Anashe Lama, Jasu Nepa Miaswa, Nisa Kaniari Dra, Kabatalanga Lumiaswaga, Totta than he, Simigam Chini Tabi me, Nyagoria Gansauti, Kinson Ankaro, Tainta Mamiaswa Dani, Sinkan Bissiri Nedu, Mujimia Miaswago, Tomio Miro, Sinkani Seve Piapari, Luquin Yedi Amiomu, Toba Kani Yamena, Matide, Bidurie, Bidurego, Malu Mau, Lanule Lonide, Anashe. Miagoriaga, Pero Miama, Yasipuin, Napuing with Shamley, Surakaro, Tweetin, Shinny Seya, Tangyat Coop, Chinny Sebabi. Kamaboga Sebwerine, Makang Muri, Tokari, Saga, Anna Shinny, Loba, Dota, Mohari Gani, Sapurabi, Pipari. Lutiaye, Loba, Dota, Mohariko, Atomata, Lena, Mira Nedi. Lutama, Miaswaye, Boaga, Alerticuli, Yasi, Tayara, Imitama, Semkang Siawe, Pipari. Okay, Diganima Tisa Bigare Jaya Ligo, Tanya Tade, so you know. Divideo Ligo, Lenya Shelly, Ludavi would drag Mamiza Manishi. Nasi Abigajari, Rita Mia Alugo, Tisu to Baitin Shivari.